လက်ဖက်ရည်အစိမ်းအအေးဖြော်နည်းလေးကိုတင်ပြတော့မှာဖြစ်ပါတယ်ကျမတို့လက်ဖက်6အစိမ်းရောင်ဘက်ကိုတော့လိုအပ်ပါတယ်အားလုံးပဲမင်္ဂလာပါရှင်လက်ဖက်6အစိမ်းရောင်ဘက်ကတော့ကျမတို့ရှိမှရှိတယ်ဒီလက်ဖက်ရည်ဖြော်တဲ့အခါမှာအသုံးပြုတဲ့လက်ဖက်6ပါပဲဒါပေမဲ့လို့သူကတော့အစိမ်းရောင်ဖက်ဖြစ်ပါတယ်သူ့ကိုကျမထမင်းစားစွန်းနဲ့နှစ်စွန်းစာခန့်အသုံးပြုခဲ့ပါတယ်ဒါမှသာအဆင်ပြေတာဖြစ်တယ်ကျမကနှစ်ခွက်စာဖြော်มาဖြစ်တဲ့အတွက်နှစ်စွန်းစာအသုံးပြုခဲ့ပါတယ်ပြီးတော့ရင်နွေးပူပူကိုအပေါ်ကလောင်းချခဲ့တယ်နှစ်ခွက်စာဖြစ်တဲ့အတွက်ကြောင့်မို့ဒီမှာကျမတို့လက်ဖက်6အစိမ်းရောင်နဲ့ရင်နွေးက260မီလီလီလိုအပ်ပါတယ်တစ်ခွက်ကို130မီလီလီလိုအပ်ပါတယ်နော်မြန်မာနိုင်ငံအတွင်းကလူတွေကတော့ကျမတို့မြန်မာနိုင်ငံအတွင်းမှာလက်ဖက်ရည်ဖြော်တဲ့လက်ဖက်6ကိုအသုံးပြုနိုင်ပါတယ်သို့မဟုတ်လက်ဖက်ရည်ကိုလည်းဒီမှာကျမလုပ်တဲ့နည်းအတိုင်းပဲဖြော်ဆက်ပြီးတော့တောက်သုံးနိုင်ပါတယ်ရှင်ဒီကျမတို့ရဲ့လက်ဖက်ရည်အစိမ်းလေးကတော့လေအရန်ကိုမွေးပါတယ်ရှင်ဒီလက်ဖက်ရည်အစိမ်းရွက်ကတော့ကျမတို့ထိုင်းနိုင်ငံတွင်းနေသူတွေကတော့စူပါမားကတ်တိုင်းမှာရပါတယ်ကျမသူ့ကိုရေခဲနဲ့ဖြော်ဆက်သွားမှာဖြစ်ပါတယ်ရေခဲကတော့ကျမနှစ်ခွက်ထည့်ခဲ့ပါတယ်ဘာလို့လဲဆိုတော့ကျမဒီနေ့ကခွက်နှစ်ခွက်စာဖြော်มาဖြစ်တဲ့အတွက်ရေခဲကလည်းဒီခွက်နဲ့ပဲနှစ်ခွက်စာအရင်ဦးဆုံးကျမထည့်ခဲ့ပါတယ်ရှင်မိမိကလေလိုချင်တဲ့ခွက်ရဲ့အချိုးအစားအတိုင်းရေခဲကိုထည့်ပါနော်ပြီးတော့ကျမလက်ဖက်ရည်အစိမ်းကိုဒီထဲကိုလောင်းချခဲ့တယ်ပထမကျမလုပ်ပြရတဲ့လက်ဖက်ရည်အစိမ်းပါနော်မိမိမှအစိမ်းရောင်မရှိဘူးဆိုရင်နော်ကျမမြန်မာနိုင်ငံအတွင်းကလက်ဖက်ဆိုင်ကလက်ဖက်ရည်ကိုအသုံးပြုနိုင်တယ်ပြီးတော့တကြားကျမကလုံးဝအကြမ်းဖက်ကိုလှုပ်ထားတာဖြစ်တဲ့အတွက်တကြားလိုအပ်တယ်တကြားကတော့50မီလီလီထည့်ခဲ့တယ်တစ်ခွက်ကို25မီလီလီထည့်ရတာဖြစ်ပါတယ်အချိုသည်အလဲလက်ပါနော်ပုံမချိုပါဘူးရှင်50မီလီလီကျမထည့်ခဲ့ပါတယ်နိုးစိမ်းမဖြစ်မနေထည့်ရပါမယ်နိုးစိမ်းကိုလည်း50မီလီလီအတူတူပဲထည့်ရမှာဖြစ်ပါတယ်ပြီးတော့ကျမကဒီမှာနိုးစီကိုလည်း50မီလီလီထည့်ခဲ့ပါတယ်အကယ်၍မိမိကအချိုကြောက်တယ်ဆိုရင်တော့25မီလီလီထိထည့်နိုင်ပါတယ်ပြီးတော့အဖုံးလေးအုပ်ပြီးတော့လုံးဝကျမတို့ဒီရေခဲတွေကြေသွားပြီးတော့ smoothie ဖြစ်တဲ့အနေထားရောက်သည့်အထိဖြော်ပေးရမှာဖြစ်ပါတယ်ဒါကတော့လူတိုင်းဖြော်တတ်မယ်လို့ယူဆပါတယ်ရှင်ရေခဲလေးတွေကျင်ညက်ပြီးတော့လုံးဝ smooth ဖြစ်လာတဲ့အနေထိုင်ရောက်သည့်အထိကျမတို့ဒီမှာ blend လုပ်ပေးရမယ်ပြီးတော့မိမိစားချင်တဲ့ခွက်ထည်ကိုပြောင်းထည့်ပါရှင်ဒီနေ့ကျမကရေလေးကတော့နည်းနည်းလေးပျော်သွားခဲ့တယ်ဘာလို့လဲဆိုတော့အချိန်လေးဒီဘက်မှာဖြော်နေတဲ့ရေခဲကပျော်သွားတယ်ရှင်ဒါကြောင့်မလို့ကျမဒီနေ့ရေခဲတုံးကတော့တိတ်ပြီးတော့မရခဲ့ဘူးဒါပေမဲ့လို့အရင်မရတာတော့မဟုတ်ဘူးရတင်တဲ့လောက်တော့ရခဲ့ပါတယ်ရှင်တောက်ချင်စရာလေးနော်ကျမအရန်ကြိုက်တယ်လက်ဖေးရည်အစိမ်းရောင်ဖြော်နည်းလေးဖြစ်ပါတယ်ရာတီဥရုပူပူမှာအားလုံးလိုက်လှူစားနိုင်ရတဲ့သင်ပြပေးခြင်းဖြစ်ပါတယ်မိမိကအစိမ်းရောင်မရှိရင်ရိုးရိုးလက်ဖေးရည်လို့ကျမထပ်ပြီးတော့ပြောပြရစီနော်ပြီးရင်နော်ကျမကကူကီးလေးတွေနဲ့အလှဆင်ခဲ့ပါတယ်နောက်ပိုင်းမှာကျမအချိန်ရရင် Oreo ဖြော်နည်းလေးကိုကျမသင်ပြသွားမှာဖြစ်ပါတယ်ထိုင်းနိုင်ငံမှာဒီဒိန်ရင်ဖြော်နီးအခုလိုပေါ့နော်ဒိန်ရင်စမူသီအော်ရီယိုစမူသီအများကြီးရှိပါတယ်ဂျယ်လီစမူသီအရန်တောက်ချင်စပွဲတွေအများကြီးရှိပါတယ်နောက်ပိုင်းမှာကျွန်မဆက်ပြီးတော့သင်ပြပေးနိုင်ရန်ကြိုးစားတော့ပါမယ်ရှင်အဆုံးအထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် Thank you bye